ပကွေးတိုင်းဒေသကြီးမြို့တင်မြို့နယ်မှာဆက်ပြိုးရေးအတွက်တောင်သူများအားထားရတဲ့ပလင်းစဲဆွန်စဲစရံစဲနဲ့ပုတ်ချောင်းစဲများရှိတဲ့နေ့ပလင်းစဲဆွန်စဲနဲ့စရံစဲရေလောင်တပန်းရေဘူးလွဲတို့မှာအော်တိုဘာလ၁ရက်နေ့မှာစတင်ပြီးမိုးတီထန်စွာရွာသွန်းခဲ့မှုကြောင့်စဲများရဲ့ရေဘူးလွဲတို့မှရေကြောကျမှုရှိခဲ့ရမှာဒီကိမနက်ပိုင်းစဲရေတိုင်းထွာချက်အရာဆက်လက်ရေကြောကျခြင်းမရှိကြောင်းမြို့နယ်စဲမြောင်းနဲ့ရေသွန်းချမှုစီမံခန့်ခွဲရေးဦးစီးဌာနမှသိရပါပါတယ်ခင်ဗျာ။